ตอนนี้ก็เนี่ยญาติไปก็เลี้ยงตะขัดตาจ้ะมะเวด้านนี่ตาจีมิมูสกุญูเนี่ยแหละก็จี้ว่าจะชมมาณีอินปัสสีตาฤทธิ์ผิดเข้าไปได้ไอ้ที่เทมมาสกุญูเนี่ยแหละก็จอกสิบปงจี้ว่าหาอเป็ดสีอများซงผิดเข้าได้ลูกပြောပါတယ်ปิ้นပြီးတော့ဒီလိုတိုက်လိုက်တဲ့ဒီဇိုင်းဒီအောက်ကနေပြီးတော့ပင့်လိုက်တာဖြာရောဘာတွေရောတမီးတို့လည်းမျောဟိုဟာမျက်စီတွေရောဘာတွေရောအကုန်လုံးကိုမှုံနေရဝင်ပြီးတော့ဘာမှကိုမတိလိုက်တော့ဘူးအိမ်နေပြိုပြိုပြီးမှလာဒီတကိုင်းကြီးရိုက်မှလာတယ်တမီးတို့အိမ်နေပြိုသွားပြီးအိမ်နေပြိုသွားရင်လည်းအသားတမီးတွေဖက်နေရပါတယ်ရှင်အခုလို့ရာသီဥတုဖောက်ပြန်တာတွေကြောင့်ဘဘဝဘေးရန်တွေကြာရောက်မာတွေကိုကြိုတင်ကာကွယ်တတ်တဲ့အသိပညာတွေပေးသွားဖို့လိုသလိုတိုင်းဒေသကြီးဆိုးရွားဖွဲ့အနေနဲ့ဘဘဝဘေးရန်တွေကြိုတင်တားဆီးကာကွယ်ရေးကုညီကတင်ပေးရေးဖွဲ့တွေဖွဲ့စည်းသွားနိုင်လိမ့်မယ်လို့မျှော်လင့်ကြောင်းဖြတ်တော်ကိုယ်စားလှယ်ကရှင်းပြပါတယ်ဘဘဝဘေးရန်တွေဖြစ်ပေါ်လာလို့ရှိရင်တော့ကော်မတီဖွဲ့တာမျိုးတွေတော့ပြီးခဲ့တဲ့အစိုးရရဲ့လက်ထက်မှာတော့တွေးခဲ့တယ်တိုးတော်လည်းပဲကြိုတင်ကာကွယ်မှုအရာပြင်ဆင်ထားတဲ့ကော်မတီတွေရှိတယ်လို့ကျွန်တော်တို့မထင်ပါဘူးတိုးတော်လည်းပဲမကွေးတိုင်းဒေသကြီးအစိုးရအနေနဲ့လည်းကျွန်တော်တို့ဝန်ကြီးချုပ်ဟာအဲဒီကြီးလက်ဒေသတွေကိုတကယ်ကိုသူစာနာနားလည်တတ်တဲ့လူဖြစ်တာနဲ့အညီပြီးခဲ့တဲ့ရက်ပိုင်းကလည်းဝန်ကြီးချုပ်ကိုယ်တိုင်ဒီဟလာဒီပွင့်ပြူနယ်မှာဖြစ်သွားတော့ကလည်းသူကိုယ်တိုင်သွားပါတယ်အဲ့တော့ကျွန်တော်တို့ဝန်ကြီးချုပ်အနေနဲ့လည်းဒါကိုကြိုတင်ပြင်ဆင်ဖို့သူစူးစမ်းနေတယ်လို့ကျွန်တော်တို့ကြားသိရပါတယ်တိုးတော်လည်းပဲကျွန်တော်တို့ကဒီတဲ့ပို့ပြီးတော့မှအခြေခံကြအဲကူညီနိုင်တဲ့နီလန်းနီးနာတွေကိုတကယ်ကိုစနစ်ကျတဲ့အစုအဖွဲ့ဖွဲ့ပြီးတော့မှတဘာဝဘေးရန်တွေဖြစ်လာရင်ကြည်ကြီးလို့တော့လကောင်းလီတိုက်တို့လို့လကောင်းမိဘအန်ရဖြစ်လို့တော့လကောင်းစေတမန်နေကျိုးပေါက်လို့တော့လကောင်းတစုံတရာဖြစ်လာရင်စနစ်တရာဖွဲ့ပြီးသားပုံစံအပြင်မှာမှကူညီကဲတင်ပေးနိုင်မဲ့ facility ပစ္စည်းကရိယာတွေကိုပါကျွန်တော်တို့ပြင်ဆင်ထားဖို့လိုတယ်ကျက်စစ်ပုံကြီးရွာမှာအိမ်ပြိုခဲ့တာက6အိမ်တစ်ပင်ပြိမိတာက2အိမ်ရှိခဲ့ပြီးအိမ်ခေါင်းမိုးလန်သွားတာက90အိမ်ရှိခဲ့သလိုမဲပဲကုန်းကန်တဲ့အပါဝင်ကြီးရွာ10ရွာကျော်မှာပါပျက်စီးစားတွေရှိခဲ့တယ်လို့ပြောကြပါတယ်လေတိုက်ဖို့ဆိုတာကျွန်မတို့စီမားလည်းခုလိုတစ်ခါမှမဖြစ်ဘူးလေအတွေ့အကြုံမရှိဘူးတော့ကြောက်တာပေါ့အကုန်လုံးလည်းဒီမှာမနေရဘူးလေခုလိုဖြစ်သွားတဲ့ခါကျတော့သူမိကျိုးပေါ်မှာသူကြတဲ့အခုကြနေခေါင်းလန်းကြသွားတယ်လေအဲကျွန်မတို့ပြန်ပြီးတော့မပြင်ရဘူးဖြစ်နေပါတော့နည်းပါတော့အင်ဂျင်အိမ်တိုင်းလိုလိုပဲပါတယ်ခေါင်းတို့တစ်ချက်တစ်ချက်လန်တာတို့ကတော့အများကြီးပေါ့ဒီနားပတ်ဝန်းကျင်ကို၄-၆ရက်လောက်ရှိတယ်မိမှုစေးရုံရောက်နေတော့ဒီကနေဖုန်းလန်းဆက်တယ်အိမ်ကတော့ပြသွားပြီအိမ်ကတော့ပြသွားပြီအဖိုးကြီးကလည်းအိမ်ပြီးတော့ဘေးမလားစီမလားတော့မသိဘူးလို့ပြောပါတယ်အားကြောင့်ကျွန်မကြပြားကလေးပြန်လာသမီးလေးတွေကလုံးမစေတုပ်တွေကလုပ်ငန်းလုပ်သွားတာဘာပြင်းမလုံးညာပြင်းမလုံးဆိုငိုးပြန်လာတာကိုတော့ဒီလဲရောက်တော့အိမ်ကမြင်းကိုမမြင်ရတော့ပြားနေတော့မှဘာနဲ့မှလဲစားစရာမရှိတော့ဘူးဆန်လေးရှိတာလဲဘာကုန်ကုန်ပြီးတဲ့ပြရတော့ဟိုဒီနေဖို့ထိုင်ဖို့ကြတော့လဲပစ္စံမရှိပါမရှိနဲ့ဘာနဲ့သွားချောက်စောက်စရာနေရာမရှိဘူးအခုကမင်းမှုစုကမြို့နယ်သက်ဆိုင်ရာဌာနအသီးသီးကတော်ဝင်ရှိသူတွေဟာကုညီကယ်ဆယ်ရေးတွေလှုပ်ဆောင်နိုင်ဖို့စည်ရင်းပြုစုနေကြတယ်လို့ပြောလဲခဲ့တဲ့တစ်ပင်ကြီးတွေကိုမြန်မာနိုင်ငံရဲတပ်ဖွဲ့မိသက်တပ်ဖွဲ့တို့နဲ့အတူရှင်းလင်းဖယ်ရှားနေတာကိုတွေ့ရပါတယ်။မကြခင်မှာပြည်အောင်စုအဆင့်နဲ့တိုင်းဒေသကြီးအဆင့်ကနေကုညီကယ်ဆယ်ရေးတွေလာရောက်လှုပ်ဆောင်ပေးလိမ့်မယ်လို့ဒေသခံတွေကမျှော်လင့်နေကြပါတယ်ခင်ဗျာ။